Okay အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နောက်ထပ် tutorial တစ်ခုကနေပြီးတော့ပြန်ကြည့်လိုက်ပါတယ်ဘာလို့ master ထားလဲဆိုရင်နေမကောင်းလို့မျက်နှာနည်းနည်းခွမ်းနေတာရဲ့ပြီးတော့ဘေးရင်ကအညော်လေးပါရည်လဲဝင်မှာဆိုလို့ master ထားတာပါကင်မရာရှေ့မှာစကားမပြောတာကြာတော့စကားတော့အသိမပြောတတ်တော့ဘူးဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဒီမေးထားတဲ့မေးခွန်းလေးတွေတစ်ခုကိုကျွန်တော်ဖြေပေးနေတခါလေး tutorial လုပ်ပေးမယ် A20 ဆိုတဲ့တယောက်မေးထားတာဖုန်း model တော့မသိဘူးเนาะ Samsung A20 လို့ပါပေါ့เนาะအဲ့လိုတဲ့ဖုန်း record ပုံစံဖြစ်အောင်ဘယ်လိုလုပ်ရမလဲကိုတဲ့သူ့ကကျွန်တော်ရဲ့ဗီဒီယို comment တော်တော်များများမှာကျွန်တော်တွေ့ဘူးတယ်ကျွန်တော်ရဲ့ community post မှာတစ်ခါကြာရင်လည်းလို့ဒီလာမတ်နာလေးတွေ့ဘူးတယ်ပေါ့ sticker လေးပါလေးလာမတ်နာလေးနဲ့တွေ့ဘူးတယ်သူ့တော့နည်းနည်းတတိတော့ထားဘူးတယ်အခုသူမေးတာလေးကိုဖြေပေးမယ်ပေါ့နော်သူမေးတာကကျွန်တော်အခု tutorial လုပ်နေကြပုံစံပေါ့နော်ကျွန်တော်ဘေးနားမှာဒီဖုန်း screen လေးနဲ့ကျွန်တော်ရှင်းပြရဲအဲ့ဒီပုံစံလေးကသူကဒီဖုန်း frame လေးကိုလောက်တာကိုသူကသိကျင်တာပေါ့နော်အဲ့အရာလေးကိုကျွန်တော်ဒီနေ့မှာခါလေးဖြေပေးပြီးတော့ tutorial လုပ်ပေးမယ်အဲ့လိုမျိုး phone frame လောက်တဲ့နည်းကိုကျွန်တော်နည်းလမ်းနှစ်မျိုးနဲ့ကျွန်တော်သင်ပေးမယ်ပထမနည်းလမ်းတစ်ခုကိုကျွန်တော်ရင်ပြပါမယ်ပထမနည်းလမ်းတော့ကိုကြိုက်တဲ့ဖုန်းပုံစံကိုကျွန်တော် Google ကနေရှာထောင်းပြီးတော့ကိုစိတ်ကြိုက်လုပ်တဲ့နည်းပေါ့နော်ကိုက iPhone frame ကြိုက်တယ်ဆိုရင် iPhone frame Samsung frame ကြိုက်တယ်ဆိုရင် Samsung frame ဒါမှမဟုတ်ကိုရဲ့ဖုန်းကကိုသုံးတဲ့ဖုန်း brand နာမည်နဲ့ရိုက်ရှာတဲ့နည်းပေါ့နော်အဲ့ဒါကိုကျွန်တော်က Google မှာရင်သုံးသွားရှာရမယ်ဒီခုနကျွန်တော်ပြောသလို iPhone ဆို iPhone Samsung ဆို Samsung အဲ့လိုကိုကြိုက်တဲ့ brand နာမည်ရိုက်ရှာပေါ့နော် Okay ကျွန်တော်တို့ Samsung phone frame လေးနဲ့မူနာပြလိုက်မယ်ပေါ့နော်အဲ့တော့ Samsung phone frame ပေါ့နော် frame green screen Okay ပြီးဒီဘက်က image ကိုရွေးပေးလိုက်ဒီထဲမှာကျွန်တော် Samsung phone green screen တွေအများကြီးတွေ့ပါလိမ့်မယ်ဒီမှာတချို့ဟာလေးဆိုဒီမှာလက်လေးကင်ထားတဲ့ပုံလေးပါပါပေါ့နော်အဲ့ဒီကကိုကြိုက်တဲ့ဒီတစ်ခုကိုထောင်းလိုက်ပေါ့နော်ကျွန်တော်ဒါလေးထောင်းပေးလိုက်မယ်ဒါလေးကိုဖိထားပြီးတော့ဒီမှာ download image ဆိုတာနှိပ်လိုက်ရုံပဲအဲ့ဒါတော့ကိုစိတ်ကြိုက်ရှာပြီးတော့ထောင်းလိုက်ပေါ့နော်ကိုကလက်ပါတာကြိုက်တယ်ဆိုရင်ခုနကဒီလက်ပါတဲ့ဒီပုံလေးကိုထောင်းလိုက်ပေါ့နော်ဒါတော့ကိုစိတ်ကြိုက်ကိုကြိုက်တာထောင်းမှာဘယ်ဟာဖြစ်ဖြစ်ရပါတယ်အဲ green screen ပေါ့နော် Okay ပြီးကျွန်တော် Capcut ကိုဖွင့်ပြီးတော့ကို screen record လုပ်ထားတဲ့ video file ကိုထည့်မယ်ဒီဟာလေးပေါ့နော်ကျွန်တော်ဒါလေးကို screen record လုပ်ထားတာအဲ့ဒါလေးကိုကျွန်တော်ကဒီဖုန်းပုံစံလေးကျွန်တော်ထည့်မယ်ပေါ့နော်အဲ့ဒီတော့အရင်ဆုံးကျွန်တော်တို့ကဒီဘက်မှာ format ဆိုတာရှိတယ်အဲ့ format နဲ့ချက်နေလိုက်ဒီမှာသူကရွေးချယ်စရာရှိတယ် 9:16 ဆိုတာကကျွန်တော်တို့ TikTok အတွက်ပေါ့နော်ဒီ16:9ဆိုတာအခုကြည့်နေတဲ့ဒီ YouTube site မျိုးပေါ့နော်ဒီလိုမျိုးအလျားရှိရှိနဲ့ဒီ 9:16 ကျတော့ TikTok လို့ထောင်းလိုက်အဲ့မှာ11ကျတော့ကျွန်တော်တို့ဒီလိုမျိုးဘယ်လိုပြောလဲ11ကျတော့ square ratio ပေါ့နော်အဲ့ဒီကကိုလုံးကျင်တဲ့ frame size ကိုအရင်ရွေးလိုက်ပေါ့နော်ကျွန်တော်တော့ဒီထင်သာမြင်သာရှိအောင် 9:16 ကိုရွေးပေးလိုက်မယ်Okay ပြီးရင်ကျွန်တော်ဒီမှာအမြားလေးနဲ့ပဲပြန်ထွက်လိုက်မယ်နောက်တစ်ခုဒီဘက် canvas ဆိုတာရှိတယ်အဲ့ကောင်ကျွန်တော်ဒီနောက်ခံ background ပေါ့နော်အဲ့နောက်ခံ background ကိုဒီမှာ color ရှိမယ် background ရှိမယ် blur ရှိမယ်အဲ့အရာလေးကိုလည်းကျွန်တော်အရင်က video မှာကျွန်တော်ပြောပြခဲ့ပြီးအဲ့တော့ကျွန်တော်ကဒီ color တွေကဖြူလေးရွေးပေးလိုက်မယ်ဒီကိုကြိုက်တဲ့ color ရွေးပါတော့ဒါနောက်ခံ background ထားလို့ရတယ်ပြီးရင်အမှန်ကြီးနှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒါလေးကိုနည်းနည်းလေးသေးလိုက်မယ်ဒါလေးကိုကျွန်တော်နည်းနည်းလေးသေးပေးလိုက်မယ်သူရဲ့ဒီအပေါ်ကမြားလေးနဲ့ထိတဲ့လောက်ထိ Okayပြီးပြီဆိုကျွန်တော်ပြန်ထွက်လိုက်မယ်ဒီဘက်အမြားလေးနဲ့ပဲဒီမှာ overlay ဆိုတာရှိမယ်အဲ့ overlay ကိုချက်နှိပ်လိုက်မယ်ဒီက add overlay နဲ့ခုနကကျွန်တော်တို့ down ထားတဲ့ဒီ green screen ပုံလေးကိုထည့်လိုက်ပါဒီမှာ photo လေးမှာ Okay ဒီပုံလေးရှိပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဘက်ဘယ်ဘက်ကိုဆွဲလိုက်ရင်ဒီဘက်မှာ chroma key ဆိုတာရှိတယ်အဲ့ကောင်တစ်ချက်နှိပ်လိုက်ပြီးဒီကောင်လေးကိုကျွန်တော်ဒီအစိမ်းဘက်လေးနားမှာတစ်ချက်ရွှေ့ပေးလိုက်ပြီးဒီမှာ industry မှာစိမ်းကြောက်တဲ့ထိတင်လိုက်ပါနော်ကြောက်သေးဘူး60လောက်တင်လိုက်ပဲဒါပေမဲ့နည်းနည်းလေးကြံနေအဲ့ဒါကိုကျွန်တော်ဒီမှာ share တော့မှနည်းနည်းထပ်ဖြောက်မှာOkay 55ဘေးမှာနည်းနည်းကြံသေးတယ်89လောက်ထိတင်လိုက်ရတယ် Okay အဲ့ဒါဆိုရပြီပြီးအမှန်ကြီးနှိပ်လိုက်မယ်ပြီးကျွန်တော်တို့ကွန်လေးကိုဆွဲလိုက်မယ်Okay ဒါဆိုရင်ကျွန်တော်တို့ဖုန်းရဲ့ frame လေးရပါပြီပေါ့နော်အဲ့လိုပဲကိုကြိုက်တဲ့ဖုန်းပုံစံလေးတွေကိုကျွန်တော် green screen ဆက်ပြီးတော့ဒီနည်းတိုင်းလုပ်လို့ရပါတယ် Okay ဒီနည်းလမ်းတော့ကိုစိတ်ကြိုက်လုပ်လို့ရတာပေါ့နော်ဒီလိုမျိုးဆိုရင်လည်းကျွန်တော်ဒီဘက်မှာဆက်ဆွဲပေးတယ်ပေါ့နော်ကိုရဲ့ဒီ tutorial ဆုံးတဲ့အထိအဆုံးလေးဆွဲပေးတယ်ပေါ့ Okay အဲ့ဒါဆိုကျွန်တော်တို့ video တစ်ခုလုံးမှာပါပါပြီ Okay ဒါကတော့ကိုစိတ်ကြိုက်ဖုန်း frame လေးထည့်လို့ရတဲ့နည်းဖြစ်ပါတယ်နောက်ထပ်အလွယ်နည်းတစ်ခုကျွန်တော်ပြပြမယ်နီးလန်းနှစ်ပေါ့နော်အဲ့ဒါတော့တော်တော်လွယ်တယ်အဲ့ဒါကဒီ Capcut ထဲမှာနေပါတယ်
ကျွန်တော်ဒါလေးပြန်ဖြတ်လိုက်မယ်ဒီမှာ delete နဲ့နှိပ်လိုက်မယ်အဲ့ဒါကကျွန်တော်ဒီမှာ sticker ဆိုတာရှိတယ်အဲ့ sticker လေးဝင်လိုက်ရင်ဆွဲလိုက်ရင်ဒီဘက်မှာဘယ်ဘက်ကိုဆွဲဒီဘက်ကိုဆွဲဒီမှာကျွန်တော်ပြတ်တိုင်းနေရာမှာဒီ frame ပုံစံလေးရှိတယ်အဲ့ကောင်တစ်ချက်ဝင်လိုက်အဲ့ဆွဲတင်လိုက်ရင်ဒီအောက်မှာ iPhone screen ပုံစံလေးရှိတယ်သူကတော့ iPhone ပုံစံမရတယ်ပေါ့နော်သူရဲ့ sticker အသစ်တွေထပ်ပြီးတော့နောက် update မှာထပ်ဖြစ်ပြီးရင်တော့များလာနိုင်မှာပေါ့နော်တော့ဆိုတော့ကျွန်တော်ဒီမှာ iPhone screen လေးပဲတွေ့တယ်အဲ့ဒီ channel လိုက်ဆွဲလိုက်ဒါဆိုရပြီဒါကအရိုးရှင်းဆုံးနဲ့အလွယ်ဆုံးပဲတကယ်လို့ခုနလိုဟာဒီမချုပ်တယ်မလုပ်တတ်ဘူးဆိုရင်ဒီအားပဲသုံးကျွန်တော်စရက်ဒါပဲသုံးတယ်တခြားဟာတွေသုံးပြီးတော့ခုနလို green screen တွေပါဖြုတ်နေတော့ okay အဲ့ဒါလေးဒီမှာဆွဲပေးလိုက်အဆုံးထိ